အဲ့လိုပဲပြောရမှာပေါ့ကျွန်တော်လည်းတခါမှအဲ့လိုမျိုးအဲ့ဒီစင်ပေါ်မှာမလျှောက်ပါဘူးမိသားစုနဲ့တခါမှမလျှောက်ပါဘူးဒါက first time ပေါ့နော်ねတာကိုလည်းဟိုပါစီချင်းနဲ့ပြီးတော့ကျွန်တော်တို့လည်းအဲ့လိုမင်္ဂလာဝတ်စုံနဲ့စင်ပေါ်မှာတခါမှမလျှောက်ပြီးတော့ကျွန်တော်တို့တိုင်ပင်နေပေါ့နော်ဒါရှောင်းသိနေပြီးတော့ကျွန်တော်တို့နဲ့အရင်ရင်းနေတယ်လေဒီ aroma ကကိုစင်လေးတို့နဲ့လည်းရင်းရင်းနေတယ်သာသနာပြုတဲ့အဖွဲ့မှာလည်းကိုစင်လေးတို့ကတတတာပါတယ်ဆိုတော့သူ့ကိုယုံကြည်ပါတာလည်းပါတာပေါ့နော်အဲအဲ့ဒါနဲ့ချောက်ပြောင်းသွားတာပါအဲ့လိုတော့မဟုတ်ပါဘူးကျွန်တော်တို့ကငယ်လေးတည်းကဒီ first year second year တည်းကကျွန်တော်တို့ဟိုပွဲတွေအများကြီးတချင်းဆိုခဲ့တယ်လေအဲ့ဒီမှာကျွန်တော်တို့ကတော့တွေ့ကြုံရှိတယ်အဲအမျိုးသမီးဆိုရင်လည်းသူကမင်းသမီးလုပ်နေတယ်ဆိုတော့သူကလည်းသူကတွေ့ကြုံရှိပါတယ်ဒါအဲ့ဒီတွေ့တော့ဟိုကျွတ်တိမင်းစပလုပ်ဆရာမလို့ပါဘူးဟုတ်ကဲ့ပါအဲအဲ့ဒါလေးတမျိုးလေးပေါ့နော် innocent ဖြစ်တယ်လို့ဖြစ်တာပေါ့အရန်တိုက်လဲအရန်ဟိုသူ့အရွယ်နဲ့မပြောသင့်တဲ့စကားတွေပြောမိမှဆိုလို့ကျွန်တော်တို့ကသိမသိမေးဘူးအဲ့တော့သူတဖြည်းဖြည်း20 25လောက်ကျရင်အော်တိုတက်လာပါလိမ့်မယ်ဒါကသူကအခုမှ10တန်းနဲ့ကျွန်တော်တို့အလူမြန်နယ်တဲကိုပြောင်းလိုက်တဲ့ချိန်မှာအလူမြန်နယ်တဲမှာသူ ਨੇ ရှိုးရှိုးချန်နယ်လေးတွေရှိမှာပါလေဒါလည်းကျွန်တော်တို့ဟိုအပြစ်ကင်းစင်မှုတစ်ခုနဲ့ကြည့်ရင်တော့အကောင်းမြင်ရင်တော့ဟိုကြည့်လို့ရပါတယ်ဟုတ်ကဲ့အဲကျွန်တော်တို့ကတော့အခုဒီတိုင်းပဲသူ့ကိုလွတ်ထားတယ်ဘယ်လိုခေါ်မလဲဟိုကြောက်ရိုင်းလေးတပွင့်လေပေါ့အဲ့လိုမျိုးပဲလွတ်ထားတယ်တကယ်လို့အချိန်တန်တဲ့ချိန်မှာပညာလေးလည်းမစုံသေးဘူးအခုဆိုလို့ရှိရင်သူသူတို့ဂျပန်ကလာဖွင့်တဲ့1 and 2 and 3 and 4 and ဖွင့်တာလည်းကန်တိုမှာသူသင်နေတယ်ပေါ့နော်နောက်ပိုင်းကျွန်တော်ရဲ့ဒီပညာလေးလည်း fighting ပညာလည်းသူသင်ပေးမယ်နောက်ဆရာလေးရဲ့ပညာလည်းသင်ပေးမယ်အဲဒီလိုမျိုးသူကြောင်ရိုင်းတစ်ပွင့်ရနေပြီးတော့အရေးချင်းပြေးလာတဲ့ချိန်ကြရင်တော့အဲသူ့ကိုကျွန်တော်တို့ပြောသင့်တဲ့စကားတွေအဲလိုမျိုးပြောတာပိုကောင်းပါလိမ့်မယ်အခုချိန်မှာ तू ကအခုမှ10နန်းအဆင့်လောက်ပဲရှိသေးတော့ဟိုလိုရတဲ့ပိုပြောရင်လူအမြင်ကမှလည်းကြောက်တယ်အဲဒါကြောင့်မို့ကျွန်တော်တို့ဒီတိုင်းမထားတာအဲ့ဒါလေဟိုကျွန်တော်တို့မှာကျွန်တော်မိန်းမနဲ့ကျွန်တော်လည်းဟိုပြောလို့ရှိရင်ဟိုဗမာနဲ့ရခိုင်ပြည်နယ်ယောက်ကလည်းမတူဘူးကျွန်တော်အရန်ချစ်လို့သူ့ကိုယူထားလို့ပြည်နယ်အဲတယောက်ကအရန်ချစ်တော့ဟိုဘလို့ကမတကြီးစရာပြောတာပါဟိုအရန်ချစ်တော့ကျွန်တော်နဲ့မတူမိန်းမနဲ့တူတဲ့ဒါမွေးတယ်ကျွန်တော်အရန်ချစ်လို့ဖြစ်တာပေါ့နော်ဒါအဲ analyze လောက်ထားတာတော့မဟုတ်ပါဘူးကြီးစရာပြောတာပါအဲမိန်းမအရန်ချစ်တော့အဲကျွန်တော်လည်းတူတဲ့သားလေးအငယ်ကိုမွေးတယ်အဲ့လိုဖြစ်နေတယ်အဲ့ဒီဒီပေါ်မှာသားနှစ်ယောက်ကသူတို့ကိုအဖေနဲ့မတူဘူးလို့ပြောလိုက်တယောက်ကဟတ်တီဝါသားကြီးကအငယ်ကလည်းအမေနဲ့မတူဘူးပြောဟတ်တီဝါပြောအဲ့အဲ့လိုမျိုးတွေဖြစ်နေတာပါရည်စရာပြောတာပါအဲ့ဒါကတော့ကျွန်တော်တို့ဘလူးခေါ်လို့ပြောကလုံးနေတပြေးပြေးမွေးလာရပေါ့ဗျာဟိုလင်းလေးလက်စည်းလေးမတူသလိုပေါ့ဗျာဟို upgrade တစ်ခုပြီးလုပ်လာတဲ့အချိန်မှာဒီကင်မရာလေးလက်တစ်ခုမတူသလိုပေါ့ဗျာအဲနည်းနည်းဟိုအမြင်အစ်စ်တစ်ခုဖြစ်သွားအောင်ဒါလှုပ်ထားတဲ့သဘောပါဒါရည်စရာပြောတာပါfighting เนี่ยเปเตโลก็တော့ဟိုကျွန်တော်ဂွန်ချင်ပြောလို့ပါလေကျွန်တော်လေးလာကြီးလေလေသူတို့လည်းဒီလောက်ထိတက်ဆရာမလို့အဓိကပဲနဲ့ဟိုပါပေါ့မိန်းကလေးတွေကြိုက်လောက်တဲ့ idea နဲ့ဒီတချင်းဆိုတာတွေနဲ့အကတွေနဲ့အဲ့ဒီဘက်ကဟိုပို့ပြီးတော့ကျွန်တော်တို့ကအားထည့်ရမယ်သဘောရှိပါတယ်အဲ့ဒီဟာကိုကျွန်တော်ကနည်းနည်းဟိုကျွန်တော်တတ်တဲ့ဟာကတော့သူကငယ်တဲ့အခါကျကျွန်တော်မြင်နေရလေစိတ်ပေါ်မှာကြီးတဲ့ကလေးလို့လည်းပြောလို့ရတယ်သူဟိုဗိုက်ကြီးတာလေစိတ်ပေါ်မှာမွေးတာလေအဲ့လိုမျိုးဖြစ်နေတော့ဒီကလေးကအမြင်ရတော့ရှိပြီးသားလေအဲ့တော့ကျွန်တော်နဲတဲ့ကျွန်တော်ဘက်မှာအင်အားနဲတဲ့အဲထဲရတဲ့ပဲတို့ဟိုအီစီကလီတို့ပြီးအတန်ပိုင်းဆိုင်ရာတို့အဲ့လိုမျိုးနျူကလီယာတွေပေါ့ဒါတွေကိုပဲသူ့ကိုလေ့လာစေချင်တယ်ပြီးမှသူရေရှည်သွားလို့ရမယ်လို့ကျွန်တော်ထင်ပါတယ်အဲ့နျူကလီယာကဘယ်လိုကြီးရဒါတော့သူလေ့လာပါလိမ့်မယ်ဟုတ်ကဲ့အဲငယ်တို့ကတော့ဒီလိုပဲသူ့ rain နဲ့တူတယ်ပေါ့တပိပိနောက်ပိုင်းကိုဂျွန်ပြိုခိစားလာလေကိုဂျွန်ပြိုလို့ပြောအဲ့လိုပြောရတာပါပဲ rain က rain သူ့ကနဲ့သူဟိုဆွဲဆောင်မှုရှိရပေါ့ attraction တခုရှိရပါဘောနော်အဲကိုဂျွန်ပြိုကလည်းကိုဂျွန်ပြိုမြန်မာနိုင်ငံပြည်သားလည်းကျွန်တော်တို့မင်းသားမင်းသမီးတွေကိုရီးယားပို့ပြီးတော့အဲဘယ်လိုခေါ်မလဲစိတ်ဝင်စားမှုပိုများနေလို့ကျွန်တော်တို့လည်းဖြစ်သွားတာပါနောက်ပိုင်းကျတော့ကျွန်တော်တို့နိုင်ငံကသူတို့နိုင်ငံတပိပိတော့ကောင်းလာမှာပါအခြေအနေဘာဖြစ်ဆိုရင်ဟိုနိုင်ငံရဲ့စီးပွားရေးလည်းဆိုင်နေတာပေါ့နော်ဟိုနိုင်ငံကြတော့သူတို့ရဲ့အဲကုန်ကြမှုဒီ environment ဟိုရင်းနှီးမြှုပ်နှံမှုဘန်းကလည်းပိုတာကိုကျွန်တော်တို့တဲ့ဘီလီယံနဲ့ချီပြီးရင်းနှီးမြှုပ်နှံတာဟိုရုပ်ရှင်ကားတကားဆိုရင်လည်းအဲ့ဒီတွေသူတို့မှလည်းဟိုသေဥဆောင်ပိုင်းရောဘာရောအားထည့်တာလည်းမတူဘူးလေကျွန်တော်တို့နဲ့အဲ့ဒီတွေသူတို့ကကျွန်တော်တို့တားနေတာပါနောက်ပိုင်းကျွန်တော်တို့ဘက်ကအဲ့လိုမျိုးရင်းနှီးမြှုပ်နှံမှုတွေများလာတဲ့ချိန်ကျရင်တော့ကျွန်တော်တို့ကလည်းသူတို့ level တွေပါဖြစ်လာမှာပါဟုတ်ကဲ့ပါကျွန်တော်ကိုအဲနောက်ပိုင်းကျွန်တော်တို့ upgrade လုပ်တာလည်းကျွန်တော်သားလေးကိုရောကျွန်တော်နဲ့ဒူးတူမဒူးတူအားပေးပါလို့ပြောကြရင်ငုံချုပ်ပါဟုတ်ကဲ့ပါအားလုံးဟုတ်ကဲ့ပါဟုတ်ကဲ့ပါ